င်းညောင်ခရိုင်ပကံမျိုးတစ်ထဲမှာကဘာအမွေနဲ့စေယုံဝင်ရှီအောင်ဖရားတစုတိုင်ဖုံမုံနိုင်ရာကြီးရဲ့အရှင်ကြောင့်ဒီကနေ့မနက်မှာပြိုကျသွားတယ်လို့ဒေသခံတွေကပြောပါတယ်ပြိုကျသွားတဲ့ဖရာအမတ်တသုံညာလေးနှင့်စင်ကဖရာဟာ73ရာစုလက်ရဖရာတစုဖြစ်ပြီးတော့မိုးရီတန်ကိုထိမထားနိုင်တော့တာတွေကြောင့်အခုလိုပြိုကျသွားခဲ့တာလို့ရှင်အောင်သူတည်တနာပညာရှင်ကိုစေမျိုးလင်းကသူ့ရဲ့လူမှုကွန်ရက်မှာရေးသားထားပါတယ်။အဲ့ဒီဖရာဟာ1982ခုနှစ်ကတည်းကရှင်အောင်အဆောင်အဖြစ်မှတ်တမ်းဝင်ထားပြီးတော့2016ခုနှစ်မှာလှုပ်ခတ်ခဲ့တဲ့ငလင်ဘေးဒဏ်ကနေကင်းလွတ်ခဲ့တဲ့ဖရာလည်းဖြစ်ပါတယ်။ဒီတစ်ချိန်မှာတော့ဖရာကိုယ်တည်းဝင်နေတဲ့ရေကိုရေငွေတွေကိုနေပူတဲ့အချိန်ရာသီဥတုပူတဲ့အချိန်မှာအငွေ့ပြန်သွားအောင်မထုတ်နိုင်တော့တာမြေသားအင်္ဂရီတွေရဲ့တွယ်ကက်တွယ်ကုတ်နိုင်မှုစွမ်းအားမရှိတော့ဘဲတမန်ရှင်စေးမြေသားသားဖြစ်လာပြီးမိုးကြားတဲ့တန်ကို24နာရီလောက်ခံရတဲ့အခါမှာဖျားကိုထဲအုတ်သားဒူးတယ်ဟာမိုးရည်တန်ကိုထိမထားနိုင်တော့တာတွေကြောင့်ပြိုကျတာလို့ကိုစေးမျိုးလင်းကဆိုပါတယ်ဒါအပြင်ပြိုကျပြီးကြံခဲ့တဲ့အုတ်စီအုံနှင်းတွေမှာရေဝင်ရေဝထားတဲ့လက္ခဏာတွေ့ရတယ်လို့သူကပြောပါတယ်စတင်ပြိုကျချိန်မှာလဲရှေးလက်ရဆစ်စစ်တွေကြံနေတဲ့ပေါင်ကူအမိုးကားနေစပြိုကျတာလို့ဆိုပါတယ်လက်ရှိမှာပကံဒေသမှာလဲမိုးတဲထန်စွာရာသွန်းနေပြီးဖျားမျိုးရိုးနဲ့ကျုံထဲကိုလဲရေအပြည့်ဝင်နေပြီးတော့ပကံရှေးအောင်ရင်ကျေးမှုနယ်မြေအတွင်းကရှေးအောင်ပကံခေရေကန်တွေကိုလဲရေဝင်နေတယ်လို့ဒေသခံတွေကပြောပါတယ်စိုးစုကတော့ပကံရှေးဟောင်းရင်ကျေးမှုနယ်မြေအတွင်းမှာရှိတဲ့ရှေးအောင်ပကံခေရေကန်တွေကိုပြန်လဲပြုပြင်ဆယ်ယူနေတယ်လို့ဆိုပါတယ်မင်းလေးတိုင်းရမဲသိမ်းမြို့နယ်မှာရေကြီးနှမြုပ်မှုကြောင့်ပြည်သူ၁၀ဦးသေဆုံးခဲ့ပြီးရုပ်အလောင်း၇ဦးကိုတော့ဒီနေ့မနက်မှာပြန်လည်ရှာတွေ့ပြီလို့စိုးစုမိသက်ကထုတ်ပြန်ပါတယ်။တိုင်မုံမုံနိုင်ယာကီကြောင့်ရမဲသိမ်းမှာမိုးသည်ထန်စွာရော့သွင်းပြီးရေကြီးနှမြုပ်မှုတွေဖြစ်ပေါ်ခဲ့တာပါ။အဲ့ဒီအထဲမှာကျေးရွာဆရာကအမျိုးသား၃ဦးနဲ့အမျိုးသမီး၇ဦးစုစုပေါင်းသေဆုံးခဲ့တဲ့အနက်ရုပ်အလောင်း၇ဦးကိုမြင်းနာကျေးရွာနီးမှာရေစီးနဲ့အတူမျောပါလာလို့ဆယ်ယူနိုင်ခဲ့တာလို့ဆိုပါတယ်။မိုးရွာရေကြီးနေလို့ရမဲသိမ်းမြို့နယ်အတွင်းမှာရှိတဲ့ရက်ကွက်နဲ့ကျေးရွာတွေကအိမ်အောင်စု1000ခွဲကျော်လူဦးရေ9300ကျော်ရေပေးတင်နေပါဗျ။တောင်တယုတ်ပင်လယ်မှာတိုက်ခတ်ခဲ့တဲ့အင်အားပြင်းတိုင်ဖုန်းမုန်တိုင်းရာကြီးရဲ့အရှိန်ကြောင့်ရှမ်းပြည်တောင်ပိုင်းနဲ့ရှမ်းပြည်အရှေ့ပိုင်းအပါအဝင်မြန်မာနိုင်ငံအလဲပိုင်းဒေသကမြို့ရွာတွေမှာပါမိုးရွာရေကြီးနေတာဖြစ်ပါတယ်။တစ်ချိန်တည်းမှာပဲပျော်ပွဲတာစီဝန်းတွင်မြစ်သားနဲ့ကြောက်ဆယ်နယ်တွေရေပေးကြုံနေရပြီးလူအများအပြားပိတ်မိနေတာကြောင့်အရေးပေါ်အကူအညီကယ်ဆယ်ရေးတွေလိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်။မိုးဆက်လက်ရွာသွန်းနေပြီးဆက်လက်ရေကြီးနှိမ့်မြုပ်နေတာကြောင့်ကြောက်ဆယ်နယ်မြစ်သားနယ်အပါအဝင်မြစ်ချောင်းနှပေကျေးရွာတွေအနေနဲ့ရေလွတ်ကင်းနိုင်တဲ့နေရာတွေကိုပြောင်းရွှေ့ကြဖို့ပြည်သူအခြေချင်းသတိပေးတိုက်တွန်းနေပါတယ်။ရေပေးတဲ့ဒေသတွေဟာစုပ်စုနဲ့တိုက်ပွဲမရှိဘုံမကျဲမီးရှို့မခံရတဲ့မြို့ရွာတွေဖြစ်ပေမဲ့စုပ်စုကကူညီကယ်ဆယ်ရေးစနစ်တကျမလုပ်ဘူးလို့ဆိုပါတယ်။စကိုင်းနိုင်ကမ်လူခရိုင်ထဲမှာစုပ်စုကစေဝါတည်ခွင့်ပိတ်ထားတာကြောင့်စစ်ဘေးရှောင်ပြည်သူတွေစေဝါကုသခွင့်မရဘဲအခက်အခဲကြုံနေရတယ်လို့ဒေသခံတွေကပြောပါတယ်။စေဝါတွေကိုခီးသည်တွင်ကားတွေ၊ကုန်တင်ကားတွေနဲ့တန်ဆောင်လာတာတွေ့ရင်စုပ်စုကဖမ်းဆီးတာတွေလုပ်နေပါတယ်။အဆိုပါဒေသမှာရှိတဲ့ပြည်သူတွေဟာစစ်ဘေးတိမ်းရှောင်နေရတာနှစ်နှစ်ကျော်သုံးနှစ်ဝန်းကျင်ရှိနေရပါ။သူတို့အတွက်လိုအပ်တဲ့စေဝါသည်ရေးလမ်းကြောင်းတွေခက်ခဲလာတာ၊စေဝါဈေးနှုန်းတွေအဆမတန်မြင့်တက်လာတာတွေကြောင့်စစ်ဘေးရှောင်နေတဲ့တော်လိုင်းရဲဘော်တွေအတွက်စေကူသားမှုပေးနိုင်ဖို့ပုံမခက်ခဲလာတယ်လို့ပြောပါတယ်။လက်ရှိမှာမိုးရင်းကာလလည်းဖြစ်တာကြောင့်ကမ်းမလူကျွန်းလာနဲ့ကောလင်းမြို့တွေမှာရှိတဲ့စစ်ဘေးရှောင်တွေအနေနဲ့ရာသီတုပ်ကွေးနဲ့အေးမိချောင်းဆိုးနှာဆေးခလေးဖျားနာစတဲ့ရောဂါတွေဖြစ်ပွားနေပြီးအကြိုက်ခဲပျောက်ဆေးလိုမျိုးအခြေခံပဋိဇီဝဆေးဝါးတွေအများဆုံးလိုအပ်နေသလိုစားနပ်ရိက္ခာတွေလည်းလိုအပ်နေပါဗျ။မန္တလေးတိုင်းမြောက်ချမ်းနဲ့ကမ်းမလူခရိုင်တွေမှာတိုက်ပွဲတွေပြင်းထန်နေလို့ဒေသခံပြည်သူတွေကဖုန်းနဲ့အင်တာနက်အပါအဝင်ဆက်သွယ်ရေးအခက်အခဲတွေကြုံတွေ့နေရတဲ့အတွက်အလူရှင်နေနဲ့ချိတ်ဆက်ရမှာနောင်နေကြံကြမှုတွေနဲ့ကြုံတွေ့နေရတယ်လို့ဒေတာရင်းအဖွဲ့အစည်းကပြောပါတယ်။လေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်ခံရခြင်းနေရင်တွင်းရှိနေပါကရေအောက်ခံဘုံကိုကျင်းနဲ့နေရင်ထူးထူးရှိတဲ့အခန်းတွေပုံကိုပါ။ဇဝဲလိုမျိုးအကာအကွယ်ရဝင်ပြီးဦးကောင်းကိုလက်နက်ဖက်နှစ်အုပ်တရောင်နဲ့မြေကြီးကိုထောက်ကမှောက်လျက်နေပါ။ဒရင်ပေါက်နဲ့အဝေးဆုံးမှာနေပါ။